ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာညနေရတက်လာတယ်ပေါ့နော်ဒီလူသစ်တွေပေါ့နော်စစ်ကောင်စီကစုဆောင်းထားတဲ့လူသစ်တွေတည်လာတဲ့စစ်ကားနှစီတွေပေါ့နော်လမ်းမှာပြည်တဲ့တပ်ဖွဲ့တွေကတိုက်ခိုက်ပြီးတော့ပေါ့နော်ဒီတပ်သားတစ်တွေပေါ့နော်တပ်သားတစ်တွေဖြင့်ဖမ်းခံထားရတယ်ပေါ့နော်ဒီစစ်သားတစ်တွေ40လောက်ကိုကယ်ဆယ်ထားတဲ့ဗီဒီယိုဖိုင်လေးပြန့်နှံ့နေပါတော့ကျွန်တော်အခုအတူတူပေါ့နော်ဒီဗီဒီယိုဖိုင်လေးကိုကြည့်အောင်ဖြစ်ပြီးတော့အဲ့ဗီဒီယိုဖိုင်အကြောင်းပြောထားတဲ့ဘိုးကြီးညီမျိုးစင်ရဲ့စကားသံလေးကြောင့်နားထောင်အောင်ဖြစ်ပါတော့အဲ့တော့ကျွန်တော်ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်လာအောင်နော်阿哥吹来了，好的好的吹 ，OK， 阿哥吹，吹吹。他的卡德茂是哪一班的？别看比较，喏，别看来的卡嘛，两边有加多了，喏，哎卡嘛，的路的的是打的里，喏，打打的里有两口比较，这边还有两口，喏，空的那批吧的。Okay, ဒီဖြစ်စင်မှာတော့ဗောနော်ဒီဘီရက်တဖက်ဝင်နေရဒီတတတစ်တွေဗောနော်တတတစ်ရှီတန်းကိုပို့တယ်တတတစ်တွေဗောနော်လမ်းမှာဖြတ်တိုက်ခတ်ပြီးတော့40လောက်ကိုဗောနော်အာကဲဆင်နိုင်ခဲ့တယ်ဆိုတဲ့တင်လေးဖြစ်ပါနော်ဟုတ်ကဲ့ဒီသတင်းနဲ့ပတ်သက်ပြီးဘိုးကြီးညိုစင်ပြောထားတဲ့ဒီအချက်လက်လေးကျွန်တော်တွားပြီးနားထောင်ကြည့်လာအောင်နော်ပြည်တော်စုတိုင်းသားညီကုံမနာမများအားလုံးနိုင်ငံတကာရောက်ရှိနေတဲ့မြန်မာပြည်ပွားတိုင်းသားညီကုံမနာမများအားလုံး2024ခုနှစ်ဇူလိုင်လ30ရက်ညမြန်မာစာတော်ချိန်ညပိုင်းထုတ်လွှင့်မှုတရားထုတ်လွှင့်မှုဖြစ်ပါတယ်အားလုံးဒေါ်လာညာချမ်းမှာအောင်မြင်မှုအသီးပွင့်နေတဲ့နေရာနှက်မှာတွေ့ရှိနေရသောပြည်သူကာကွယ်တပ်ဖွဲ့တို့ရဲ့အောင်ပွဲတွေကြောင့်ပြည်သူတွေတဖြည်းဖြည်းလက်ခမောင်းခတ်လာတယ်နှိုးကြလာတယ်သုံးနှစ်ကျော်ကာလပင်ပန်းဆင်းရဲတောကရောက်ခဲ့ရာကနေအခုတော့တဖြည်းဖြည်းနဲ့အပြုံးတစလက်ဟလို့ပြတ်တနိုင်လာကြပြီဖြစ်တယ်အားလုံးမင်္ဂလာပါပရမဇုံနှုတ်ဆက်တဲ့ကိုရရထွန်း channel မင်္ဂလာပါကျွန်တော်လဲခီးတွေတရှောက်သွားနေတာ live တွေလဲတွင်ပြနေပြပါလိမ့်မယ်ဒေါ်လန်ဒီထောင်ခေါင်းကျိုးဆောင်စစ်ဆောင်ပြည်သူကူညီဒေါ်လန်ရုတ်တဖက်တလန်းကတာဝန်ထမ်းဆောင်ရွက်နေပါတယ်အဲ့တော့ကျွန်တော်အနေနဲ့လက်တော်စဖြစ်ပေါ်နေတဲ့လာရှိုးခင်းချင်းကချင်းပြည်နယ်လိုင်စာအလဲဒီ KIA တပ်တော်ရဲ့တိုက်ခိုက်အောင်ပွဲတွေအရခတပ်တော်တို့ရဲ့အောင်ပွဲတွေနောက်တစ်ခါဒီမန္တလေး PDF အပါဝင် PPLA ကိုဆောင်ခါတို့အားလုံးရဲ့အောင်ပွဲတွေအောင်ပွဲတွေကြောင့်လိုက်ပြောနေရင်တော့ကျွန်တော်တော်တော်ရှည်ကြသွားမှာမို့လို့အောင်ပွဲတွေကြောင့်မပြောတော့ဘူးတော်တော်ဖြစ်ပေါ်နေတဲ့အခြေအနေတွေထဲကเนาะကျွန်တော်ရှည်ကိုတောက်လျှောက်ရရှိနေတဲ့ message တွေအဲ call ခေါ်လာပြီးတော့တောင်းဆိုနေတဲ့အကြောင်းအရာတွေနဲ့ဒီကနေ့တက်လာတဲ့မြင်ကွင်းတွေကိုနှိုင်းရှင်ပြီးတော့ကျွန်တော်ဂုဏ်ယူစရာကြံပြုစရာလေးတွေပြောချင်ပါတယ်ကျွန်တော်ရှိအခုရပိုင်းရောက်ရှိလာတဲ့ message တွေအများစုကဘာလဲဆိုတော့မိမိတို့ရဲ့သားတွေကိုအတင်းအဓမ္မအဲပေါ်တာဆွဲဖမ်းဆီးသွားခြင်းခံရပြီးတော့ဖက်စစ်ကြမ်းဖက်တပ်တွေကိုစစ်တင်တန်းတွေတက်ပြီးစစ်သားဖြစ်အတင်းခိုင်းစီခံရလို့ကြေကွဲပူပင်နေတဲ့မိဘအထူးသဖြင့်တော့မေအေးတွေပါပဲအဲကျွန်တော်ရှိကိုဖုန်းတွေလည်းဆက်တဲ့ဒုက္ခဝန်နဲ့ message တွေလည်းပို့တယ်ဖုန်းဆိုတာမဲ့ဒီ Viber signal call တွေပြောတာပါအော်ကျွန်တော်ရှိကိုဆက်တယ်သူတို့သားတော့ဘယ်မှာစစ်တင်တန်းတက်နေပါလဲဘယ်ချိန်မှာတော့ဖုံးသိမ်းခံထားပြီးတော့ဒီနေ့တော့တင်တန်းဆင်းနေဖုံးပြန်ရတယ်ဘယ်ကိုပို့ခံရပါတယ်အဲ့အဲ့သားတွေကိုဟိုကျွန်တော်တို့ဒေသဥပမာရှမ်းတောင်ဘက်ကရင်နီဘက်ကိုရောက်လာမှာဖြစ်တယ်ဘယ်ချိန်မှာဘလို့လုပ်ပါကူညီပေးပါကဲထုတ်ပေးပါသူတို့သားတွေအသက်ကိုကဲပါတချို့ကတော့ဘယ်ကိုပို့လိုက်ပါပြီဥပမာဆိုရင်ရက်ဆောက်မှာတင်တဲ့နေ့အချိန်မှာ RCSS နဲ့ဘေတပ်ဖွဲ့တွေကတော့ဒီနှညောင်းဝိုင်းထားပါတယ်။ဒါတွေကအခုထွက်ပြေးဖို့တာဆူနေပါတယ်။စသဖြင့်ပေါ့နော်။ဒါတွေကပြီးခဲ့တဲ့ရက်တွေကအခုတော့သူတို့ထွက်သွားကြပါပြီ။ဆိုတော့ပြီးနေနေရာနှက်မှာဖြစ်ပေါ်နေတဲ့ပြည်သူမိဘတွေရဲ့ပူပင်တော့ကတချို့ဆိုရင်ဟာကျွန်မသားလေးကိုစေးစစ်ဖို့ပဲပြောပြီးတော့ခဏလေးကဆိုဦးကြီးကလာခေါ်သွားတာအခု6လလောက်ရှိပြီးဆက်သွယ်မရဘူး။ဆက်သွယ်ရလဲရအောင်ရှေးထမ်းရောက်နေတဲ့အဲဦးမျိုးစင်ရဲ့ကူညီပေးပါ
ကျမလင်းခွန်ခေါ်ခေါ်လင်းခေါ်ခံလိုက်ရတယ်အရင်တော့ကျမတို့တတ်ထောက်ခံခဲ့တူကအခုတော့ဘလောက်ထိဘက်ဘက်ဆက်ဆက်မုံသွားပါပြီစသဖြင့်ကျွန်တော်ပြောလာဆိုတော့အခုဒီကနေ့ဆိုရင်ပဲမိတီလာနီတောင်ကြီးဘက်ကို12စီထဲမှာဂရုံးကေနဲ့ပေးပေးကေပေါ့ဒီပေးကေနဲ့တနတ်မပါတဲ့လူငယ်တစ်ချက်ချွတ်စသားလေးတွေကဗနီယောက်လောက်ပါတယ်အတတစည်းမှာအယောက်20အစိလောက်ပါပြီးနောက်ွယ်မှာစသားအိုကြီးတွေအသက်60ကျော်80နီးပါးလောက်ဖြူဆန်ဖြူသွားကျိုးအိုမင်းနေတဲ့အောင်နကောင်ကတနက်နဲ့ပိတ်ထိုင်ပြီးတော့သူ့သားတော်မကောက်သူ့မြေးရွယ်လောက်ရှိတဲ့တသားတလေးတွေကိုပိတ်ထိုင်ပြီးတော့ဖမ်းခေါ်သွားတာပဲခြေတော်ပို့တယ်ဆိုတော့မြင်ကွင်းနေအပြည်သူတွေမြင်နေကြတဲ့အကြောင်းတွေကျွန်တော်ပြောပြရတယ်အဲ့တော့ဖက်စစ်တမတာယူမင်းအောင်လှိုင်ဟာရသမျှဆက်ပြီးအာဏာယူဖို့အတွက်သူ့ရဲ့ဖက်စစ်အကြမ်းဖက်စနစ်ကိုဆက်ပြီးတဆိုးရှိဖို့အတွက်နိုင်ငံရဲ့အနာဂတ်သားကောင်းတွေလူငယ်တွေမြို့ပြတို့ကြီးလက်တို့မှာအကြောင်းမျိုးကြောင့်ဒေါ်လာနဲ့မြေကိုရောက်မလာနိုင်တဲ့လူငယ်တွေတချို့ကတော့အသိပညာနဲ့ပါကြောင်ပဲနေပါလို့တချို့ကြတော့အဆက်အသွယ်မရှိလို့တချို့ကြလည်းဖောက်ထွက်ဖို့အတွက်လမ်းကြောင်းဘလို့မှချိတ်ဆက်မနိုင်နဲ့ဈေးလည်းမရှိအသည့်လည်းမရှိလို့တချို့ကြတော့မိဘတွေနဲ့ဆွေမျိုးသားချင်းတွေကတားလို့တချို့ကြတော့လည်းအကြောင်းမျိုးမျိုးကြောင့်အချိန်ခါကိုစောင့်ဆိုင်းပြီးတော့လိုအပ်လာမှဝင်မယ်ဆိုပြီးတော့အမှန်ပြင်ဟန်ပြင်ပြီးတော့ပြင်ဆင်စောင့်ဆိုင်းနေလူမျိုးဒီလူတွေအခုဆိုရင်အဲဖက်စစ်တပ်ထဲမှာအင်အားမရှိတော့တဲ့အတွက်ကြောင့်အတင်းတမဖန်စီစစ်တနံပို့ပြီးပို့ခံလိုက်ရအောင်ဟုတ်ကဲ့တော့အခုတို့တွေစစ်တနန်းနေဆင်းလာကြပြီဒါဆိုအခုဒုတိယတုတ်လောက်စအဆင်းပြီလို့ကျွန်တော်ယူဆတယ်ပထမတုတ်ကြီးကတော့ချင်းမြေပြင်ရောက်ပြီးတော့ကျွန်တော်တို့ရှိအောင်ထွက်ပြေးလာတာဒီတော်တော်ရောက်နေပေါ့နော်ဆိုတော့အခုဒီနေ့တွေ့ရတဲ့မြင်ကွင်းတွေ့ရပါလိမ့်မယ်ခြေတန်းဆိုတဲ့ချင်းမြေပြင်ကိုပို့ဖို့ဒီတင်တန်းဆင်းလာတဲ့ရဲဘော်တွေပါလာတဲ့ရင်တန်းကိုကျွန်တော်တို့တလိုင်းတပ်ဖွဲ့တွေကပိတ်ဆို့ပြီးပစ်ခတ်တော့စနိုက်ပါနဲ့ပြစ်တယ်နဲ့တူတယ်ကာမန်သမားကတော့ခဲထိုးကြသွားချိန်မှာအားလုံးဘေးကနေဝိုင်းပတ်ပြီးတော့ဝိုင်းပစ်ချိန်တွေထားတာပေါ့မင်းတို့ဆင်းလာခဲ့နော်ကောင်အကုန်လုံးမှောက်ထားတနက်နဲ့ပြန်ခံပြစ်တဲ့ကောင်တော့ချက်ချင်းပြစ်တတ်တယ်တနက်မပါဘဲနဲ့ရှည်တန်းစစ်စင်ပုတ်ခံတယ်စောစောပြောတယ်ပေကရုံးကီတစ်တလီနေနဲ့ရဲဘော်တတီအကုန်လုံးမှောက်ထားမင်းတို့ဘာမှဖြစ်စရာတူလားဆိုပြီးတော့ဟိုကဲထုတ်နေတဲ့တဲတဲ့ရင်ဘူးတကက်ထိတ်လန့်ခြောက်ချားပွဲအုတ်တိုင်းနှစ်ခုပပလဲချားနေပြီးတော့စစ်ကားတစ်စီးဝိုင်းပြီးတော့အမဲဖြတ်တော့မှဟန်နဲ့နော်တော်လိုင်းပြည်သူဘက်တော်သားတွေကမင်းတို့ဘာမှဖြစ်စရာတူပြစ်တဲ့ကောင်ခံငါတို့ရှင်းမယ်အာတကယ်လည်းပြစ်တဲ့ဖောက်အောင်ပြစ်ထဲတော့ခံပြစ်တဲ့ကောင်ချက်ချင်းပြစ်ရှင်းမယ်လက်ကဖြောက်မဖြောက်ဆိုတော့အော်ကျွန်တော်ဟိုအခြေတန်းပို့ခံတဲ့ကလေးသားသားအရွယ်လေးတွေကလည်းခေါင်းလေးပေါ်လက်ပေါ်တင်းကရုံးစပင်ကလေးတွေနဲ့လက်ပေါ်တင်းပတ်သိုးမနိုင်အင်ကြီးမနိုင်ဟောပေါင်းမီမနိုင်နဲ့အော်မှောက်ခွင်းရည်မှောက်အော်မြမပြည်ကြီးမှာဒီလိုဒီနေ့ဆိုတာဒါတမိုင်းဝင်နေဖြစ်စင်နေဖြစ်နေတာပေါ့နော်ဒါပေမဲ့တမိုင်းဝင်နေဖြစ်စင်နေဆိုမဲ့ရင်ထုမနာဖြစ်စရာတွေပါပဲတစ်ဖက်စလုံးကကြည့်လိုက်ရှင်တိုင်းပြည်ကိုကောင်းကောင်းထုစစ်မွမ်းမံရမယ်အသက်ရွယ်ငယ်ငယ်လေးတွေဒီဘက်ကပြစ်နေတဲ့ PDF ဒီမှာဆိုလဲအသက်18 20ဒါလောက်ပဲဟိုဘောစစ်ကားဘောကနေခုံဆင်းလာပြီးတော့ကြောင်းလန်နဲ့ဝင်းရမှောက်ပြီးတော့တခါလေတုံကြီးနေတဲ့ဒီမှာကြောက်လို့လက်နဲ့လည်းမပါဘူးစစ်စစ် uniform မပေးစဘုံဝတ်ထားပြီးတော့အတင်းစစ်မြေပြင်ပုတ်ခံတဲ့လူငယ်တွေကလည်း18 20တချို့ဆိုအရန်တော်ငယ်နေသေးတယ်ဆိုတော့စနစ်ကြီးကြောက်စနစ်ဆိုးကြီးကြောက်ကျွန်တော်တို့တိုင်းပြည်တော်စုကြီးကိုအတူတကွဝိုင်းဝန်းထူထောင်အောင်မယ်ကျွန်တော်နိုင်ငံသားလူငယ်ချင်းချင်းတတ်ဖြတ်ဖြစ်ဒါပေမဲ့သူတို့တွေကိုဖက်စစ်ဆိုတော့တက်ကြအိုဆိုစသားအိုကြီးတွေကလူယုံမာကြီးတွေကစသားဖြစ်ပြီးတော့မျိုးဆက်တွေပေါ်မှာကိုချင်းစာနာစိတ်မရှိတိုင်းပြည်ချစ်စိတ်မရှိဘဲနဲ့ယုံမာစွာတည်တွင်ပို့မဲ့ဖက်စစ်တက်ကြအိုကြီးကတနက်နဲ့နဲ့နောက်ပိတ်ထိုင်လာပြီးဖန်စီခေါ်ဆောင်လာခံရတဲ့စစ်သားငယ်လူငယ်လေးတွေကိုကျွန်တော်တို့ PDF တော်လိုင်းတက်သားတွေဘက်ကအော်မင်းမောင်းနေခေါင်းလေးမင်းမောင်းနေရောင်ကြီးလေးမင်းမောင်းနေမင်းမထဘာလို့ဆိုတနက်ပြစ်နေကြတာကိုဟိုတကြောကိုနှစ်ကောင်ဟူပြစ်တီးပြစ်ရှောက်ပြစ်နေချိန်မှာစစ်တပ်ကတကြောကိုကောင်းနေရှင်းနေချိန်မှာဒီလူငယ်လေးတွေထိကတ်တန်ရမရစေချင်လို့မောင်းနေမောင်းနေမောင်းနေဟောဟိုကောင်ကြီးကမောင်းခေါ်ထုတ်ဆွဲထုတ်ကဲထုတ်လာတာဘာဖြစ်လဲတီချာတော့ဒီကလေးလူငယ်လေးတွေကမသေးတော့ဘူးတို့အသက်ရှင်ခွင့်ရပါတယ်တို့ကလည်းစိတ်လိုလျော့နေဒီစစ်တပ်ထဲဝင်မဲဆိုဝင်လာကြတဲ့လူဒီအယောက်200လောက်မှာ100ယောက်ပိုင်ကန်ကောင်းကျွန်တော်ရဲ့ကျွန်တော်မြေပြင်သတင်းရရှိကြအတင်းတမဖန်စီခံရတယ်လိန်လေခံရတယ်တချို့တကြအလုတ်ကန်ရမယ်ဆိုပြီးတော့လုတ်ကန် website တွေအနေနဲ့ပြီးတော့ခေါ်တော့ပါဖုန်းနံပါတ်ပေးလိုက်တယ်အမင်းဘယ်နေရာကိုလာပါမင်းဘယ်တလောက်ဘယ်နဲ့3သိန်းရမယ်အလုတ်ခတ်မိမယ်သူကလေးကအလုတ်ရလို့ရညာသွားလဲသွားစုရရောက်လေးရောက်ကိုဖုန်းကောက်သေးပြီးတော့စစ်တင်တန်းပို့ခံလဲရောင်းလဲလဲရောက်လာတယ်တကယ်ကိုလိန်လေကောက်ချစ်ရက်ဆက်ရုံမာတဲ့ဖက်စစ်ကြမ်းဖက်လက်ပါစီတွေလို့ရကြောက်လက်ရှိစစ်မြေပြင်ပို့ခံရတဲ့တသားတစ်ဆိုတဲ့အယောက်200မှာ100ယောက်လောက်သာဒီဘာမသိညာမသိဓမြစိတ်နဲ့လူမရက်မယ်မရင်းကျင့်မယ်ဆိုတဲ့စစ်သားစုပါနိုင်တယ်ကျန်တာတွေကတော့တကယ်ဘာမသိညာမသိ
လူငယ်180လောက်ပါနိုင်တယ်190လောက်ပါနိုင်တယ်လို့ကျွန်တော်ခန့်မှန်းတယ်ဒါတော့အခုစင်ကူးမြို့မှာအလုံးမြင်တွေ့ရတဲ့အတိုင်းကျွန်တော်တို့ရဲ့ညီငယ်ဒေါ်လာ PDF ဒေါ်လာရေးဘော်ကလော်လေးနဲ့អော်တယ်ကျွန်တော်တို့ကစနစ်ကိုသာတိုက်နေတာဖြစ်တယ်အော်ကျွန်တော်ရမ်းကိုယူလာပဲဒီရဲဘော်ရဲ့ပြောနေဆိုနေတဲ့ဟန်ပေါ့ဟောကျွန်တော်လည်းပြောခဲ့ဘူးတာ哦ဒါပေမဲ့သူတို့အလုံးကအတူတူပါပဲနိုင်တော့လို့အော်ခင်ဗျားကိုကြီးတို့ထွက်လာခဲ့ပါကျွန်တော်လည်းလက်နက်ကင်ထားပါဘူးကိုကြီးတို့လည်းလက်နက်မကင်ခဲ့ပါနဲ့ဟောလည်းခေထွက်လာပြီးပါမှုတွေရောအကုန်လုံးစစ်သားတွေကျမ်းစစ်သားအကုန်လုံးထွက်လာအကုန်လုံးအေးစစ်စစ်နဲ့ခေါ်ထုတ်လာတယ်ဟောအသက်ကြီးလာတာပဲဒါနော်ပြီးပါမှုလို့လူကအဆအောက်ချီလူတွေလက်နက်ချလိုက်တာမဟုတ်မှန်တယ်လေသူတို့လုံနေလူရွက်ကတမရော်သားတယောက်ကလူရွက်ကိုလုံနေတာမှမဟုတ်ပဲဆိုနေတဲ့တစ္ဆာတွေဖောက်ဖျက်ပြီးတော့ဖက်စစ်တမတာယူကတော့ပါရဲ့စစ်သားစကားပြောရင်စောက်ယူမင်းအောင်လိုင်းနော်ဆောက်ယူမင်းအောင်လိုင်းခိုင်းတာကိုလုပ်နေရတယ်ဆိုတော့သူတို့တိသွားပြီဆိုတော့သူတို့အဲ့ဒါအဲလက်နက်ချလာတယ်ပူပေါင်းလာတယ်အခုဒီနေ့ဆိုရင်လာရှိုးမှာ400ကျော်ချတယ်မနေ့တုန်းကဆိုရင်စင်ကူးမှာ200လောက်ချလက်နက်ချတယ်ပူပေါင်းတရတရကိုဟိုမှာ200ဒီမှာ400အာဟိုပြီးခဲ့တဲ့ရက်က300ကျော်3 4ရက်တော်တယ်မှာကိုကျွန်တော်1000နီးပါးလောက်ပြီးပြည့်ပြီလက်နက်ချလို့ကျွန်တော်မသုံးလုံးခြင်းဘူးကျွန်တော်တို့ဖက်စစ်ကစနစ်ကြောင့်ဟုတ်တယ်ပြေးသွားနိုင်တဲ့ဘေးကြုံနေရသူတွေကိုကယ်ဆယ်လိုက်တာအဲ့တော့ကျွန်တော်တိုက်တယ်မှာရှင်ဒလာလို့ကျွန်တော်တတ်ထားတာတော့ဖက်စစ်ဂျာမန်ဟစ်တလာလက်ထက်တုန်းကလည်းဒီလိုပဲဂျူးတွေအမြောက်အများပေကာနီတည်တွင်းဖို့ခါနီးမှာရှင်ဒလာဆိုတဲ့ဂျာမန်ကြီးကသူ့ဂျာမန်ချင်းချင်းဖြစ်ပေမဲ့သူဟာလူသားစိတ်နဲ့ဂျူးမျိုးသားလေးတွေထောင်ပေါင်းများစွာသူကယ်လိုက်တယ်ဘာလို့ဆိုတော့လူသားပဲလေဂျူးလဲလူဂျာမန်လဲလူဖက်စစ်ကြောင့်စနစ်ကြောင့်ဖြစ်တာသူကယ်လိုက်တယ်ရှင်ဒလာကြောင့်အသက်ရှင်လာတဲ့လူကလေးလေးတွေကကြီးလာတော့သူ့ရဲ့ဖိုးဖိုးရှင်ဒလာကိုတကယ်ကဘာတိအခမ်းအနားကြီးနဲ့ပြန်ပြီးဂုံပြူတဲ့တကယ်ကိုစက်သိမ်းထားစပွဲတကယ်ဂုံယူစပွဲမှတ်တမ်းရုပ်ရှင်ကြည့်ပူးကြမယ်လို့ထင်ပါတယ်အခုဒီမှာလည်းပဲယွာမူဝအစဟိုတန်ရင်ကဟိုက200ဒီက300ဒီက100လက်နဲ့ချလာတယ်ဆိုတော့ဟိုကတကယ်တော့ကျွန်တော်တို့ကယ်လိုက်တာပါဖက်စစ်စောက်ယူမင်းအောင်လိုင်ရဲ့သူ့အာဏာဆောင်ထက်ဖို့အတွက်ပြည်သူပြည်သားတွေသူ့ရဲ့တပ်ဖွဲ့ဝင်စစ်သားတွေအသက်ကိုဇဒီးပြီးတော့ရဲရဲဆက်ဆက်သူတမတာဖြစ်တမလာယူခြင်းလို့သူ့ရဲ့မိသားစုကိုကြိုးစည်းဝါးတွေရှာစားခြင်းလို့နောက်ဆုံးအချိန်ထိမခံနိုင်ရင်လေရင်နဲ့ထွက်ပြေးဖို့အစင်းသစ်ပြင်ထားပါလေနဲ့ဆောက်ရှက်မရှိအောက်ခြေကိုချနေပြီးတော့သူ့ကိုတကိုယ်ရည်စည်းစိမ်ခံစားဖို့လုပ်နေတဲ့အောက်မှာအောက်ခြေတပ်ဖွဲ့ဝင်စစ်သည်စစ်သားအရာရှိကုစုတမမှုတိုင်းမှုလည်းပဲဒီလက်နက်တွေချလာပြီပြော်မှုလည်းပဲဆိုတာတော်တော်တေးသေးတေးတဲ့အစင်းဖြစ်သွားပြီအဲ့လိုဆိုသူတို့လုပ်တဲ့လူတွေမှားနေတယ်ဆောက်ယူနောက်လိုက်လူမိုက်ဖြစ်တယ်ဆိုသူတည်တာတော့ကျွန်တော်တို့တွေကရှင်ဒလာဆိုတဲ့မြင့်မြတ်တဲ့စိတ်ဓာတ်ရှိတဲ့အမှန်ကိုကျင့်သုံးပြီးတော့ကေဆေကူညီနေတဲ့မွန်မြတ်သောဇီဝိတာဏနာဇီဝိတာဌာနကေဆေတော့လောက်ရများဖြစ်ကွန်ပျူချီကြည့်ပါနဲ့နော်ဒါကတော့ရှင်ဒလာလောက်ရကိုပမာနှိုင်းပြီးတော့မြေပြင်မှာအသက်ကယ်နေတဲ့တော်လိုင်းတသားအလုံးကိုကွန်ပျူတာပါနောက်တစ်ခုကတော့ဖြစ်တန်ဇွမ်းရှိတဲ့အကြောင်းအရာလေးတွေပါဥပမာပြရင်ဂျပန်တွေခစ်ကပေါ့နော်ဂျပန်ခစ်ကဒီ BIA တပ်တွေဟာမြို့ရွာတွေကိုစိုးမိုးထားတဲ့ကိုလိုနီအင်္ဂလိပ်တွေကိုတိုက်ထုတ်ပြီးတော့ဝင်သိမ်းကြတယ်ဗျ။တိမ်းကြတယ်ဝင်သိမ်းကြတဲ့ချိန်မှာဘာဖြစ်လဲဆိုတော့ဆေးဦးဘလူးနော်အာဝင်လာကြဒရော့တော့ဘာဂမန်ကန်ရန်နဲ့အာဘေဒူဘေဒူကတော့ဖက်စစ်အင်္ဂလိပ်ဒီလက်ပါစီဘယ်ဒီအေးဘင်းကတော့ပြင်တော်လိုင်းကြီးကိုဆန့်ကျင်ပုံကခဲ့ဆက်သွေးဆေးဦးဘလူးဝင်ပြီးတော့အာဂျာမန်ဝင်ဖမ်းညတတ်ကြဘာညအဲ့ချိန်မှာနောက်ကပါလာတဲ့ရဲဘော်တွေကလည်းငတ်ပြက်လာတော့ဟာအင်းနေတဲ့လူကြရက်ကြသိတယ်မလားဟာဟိုစားကြတောက်ကြကြက်ဒီဝက်ဒီတာမေးဖြက်တောက်ကြစားကြဂျပန်ခေတ်မှာ BIA ခေတ်မှာဖြစ်ခဲ့တဲ့ဖြစ်စဉ်မှတ်တမ်းအမှန်တွေကိုကျွန်တော်ပြီးခဲ့တဲ့ရက်တွေကဖတ်နေနေဒီနေ့ခေတ်လည်းပဲတချို့နေရာတွေမှာအလားတူဒါမျိုးဖြစ်နိုင်တယ်ဆိုတာဒီကျွန်တော်နှိုင်းရှင်တွေးမိပါတယ်ဒါကြောင့်အခုဆိုရင်မြို့သိမ်းတိုက်ပွဲတွေတဖြည်းဖြည်းဆင်နွှဲလာပြီလာရှိုးမြို့ကြီးသိမ်းပြီးပြီစင်ကူမြို့ကြီးသိမ်းပြီးပြီမတရားအေးမီအခုဆိုရင်မိုးကုတ်သိမ်းပြီးအာဗမော်ဖက်ကချင်ပြည်နယ်ဖက်တွေမကြခင်လာတော့မယ်အာစစ်တွေနီးစပ်လာပြီးအမ်းသွားတော့မယ်ကြတော့မယ်ဆိုတော့တိုင်းသားခေါင်းဆောင်တော်လိုင်းတပ်ဖွဲ့ခေါင်းဆောင်တည်တည်နဲ့တမိုင်းတင်ကန်းစာခေါင်းဆောင်ကြီးညက်ပြီးဖြစ်ကြဖြစ်ခဲ့ဖြစ်ပြီးလို့ကျွန်တော်ယုံကြည်တဲ့တကြောင်ဂျပန် BIA အဝင်မှာဖြစ်နေတဲ့ဖက်စစ်ဂျမ်းဖက်လက်ပါစီတွေကိုတိုက်ခိုက်တဲ့ချီမိုးရင်ကာပြစ်အတူအဖွဲ့ပေါ့နော်တိုက်ခိုက်ရေးအဖွဲ့ကတိုက်ခိုက်ရေးအဖွဲ့ကိုတိုင်းအဖွဲ့ပြီးတော့တိုက်ခိုက်နေစဉ်ဖက်စစ်ဂျမ်းဖက်တပ်တွေနောက်ဆုတ်လက်နက်ချဆွန့်ခွာသွားတဲ့အချိန်မှာမြို့ကိုတပြိုင်တည်းထဲတောမီလောင်စင်တောကြောင်လက်ခမောင်းခတ်တဲ့ခိုးဝက်လူရက်တဲ့ဟုတ်တယ်နော်ဂ
ဒီအောက်တန်းစားသခိုးတမျှများရဲ့ရန်ကကာကွယ်နိုင်မှုအတွက်မြို့ပြအုပ်ချုပ်ရေးမြို့ပြကာကွယ်ရေး civilian defense ဒီ police ကဲ့သို့သော force တွေပေါ့အဲ့ဒါဒီကတဘာတည်းတွဲခေါ်လာဖို့ကျွန်တော်တို့မြို့သိမ်းစီမံချက်ရေးဆွဲသူတွေဒီနဲ့စဉ်းစားတင်ပါတယ်ဒါလည်းစားတယ်ရိတ်ခါအတတ်နိုင်ဆုံးတဲဆောင်စုဆောင်လာနိုင်ဖို့လည်းကြိုးစားကြည့်ချင်ပါတယ်အကယ်၍မိမိတို့မှာခဲယမ်းနဲ့လက်နက်ကိုလာဦးစားပေးနေရတာမို့လို့ရိတ်ခါအတွက်ကိုမလုံလောက်ဘူးဆိုသည်ဆိုခဲ့ရင်မျိုးပြတွေဝင်သိမ်းလို့မိမိတပ်ဖွဲ့ဝင်တွေစားဝင်းနေအတွက်ဖားရရှိဖို့လည်းလိုတယ်လေတိုက်ပွဲတိုက်တယ်ဆိုတော့ဂဲမြူပြီးတော့ရေထောင်းတောက်ပြီးတိုက်ရတာမဟုတ်ဘူးပေါ့ရိခါတွေလိုတယ်စားဟားအဲ့တော့အစားဟားအတွက်မိမိတို့ကလုံလုံးနဲ့ရိခါမပါလာဘူးမျိုးပြကိုလည်းဝင်ပြီးမိနေရပြီးကြက်ဝက်မဲဆိုင်အိတ်ကိုတော့ဘာညာတွေ့ပြီးမိမိတို့ကလည်းဘိုင်ရန်စားပြီးဆိုရင်တပ်ဆိုင်နဲ့တော်လိုင်းတပ်ဖွဲ့ဝင်ခေါင်းဆောင်တွေနေစောစောက civilian defense force ဒီ civilian မျိုးပြကာကွယ်တပ်ဖွဲ့တွေရဲ့အကူအညီကိုလည်းတပည့်တွေယူမိမိတို့တိုက်ခိုက်ရေးတပ်ဖွဲ့တွေအတွက်လိုအပ်တဲ့ရိခါအတွက်မြို့ပြမှာတွေ့ရှိရတယ်ပိုင်ရှင်မဲ့သွားတော့ပြီလေအချိန်မှာအကုန်လုံးကဆွန့်ပြက်ချက်ခွာပြေးကြပြီဆိုချင်ပါတွေ့ပါလေကြတိဝတ်ဒီအမဲဒီအဲဆန်နေစသဖြင့်ရိခါတွေ့တဲ့ခါမှာမိမိတို့တော်လိုင်းတပ်ဖွဲ့တွေအနေနဲ့မြင့်မြတ်သောတော်လိုင်းတပ်ဖွဲ့ဝင်တွေပြီးပြီးတမိုင်းနဲ့ခါးတီးတဲ့အတွေ့အကြုံတွေလည်းယူပြည်သူတွေဘက်ကလည်းကိုချင်းစာစိတ်နဲ့ပြန်ခံစားပြည်သူတွေရဲ့ချွေးနှဲစာတွေပြည်သူတွေဆိုတာဒီလောက်၃နှစ်ကျော်တောင့်ခံလာတဲ့ဒီမှာမနေ့အသက်ရှင်အောင်ရုန်းကန်လာပြီးချွေးကြံလေးတွေရှိတဲ့ကြက်ဝဲငဲ့မဲဆန်းစတဲ့ဟာလေးတွေကိုမိမိရဲ့တော်လန်ရေးဆက်လက်တိုက်ခိုက်နိုင်ဖို့အတွက်အားရအလို့မှာမဖြစ်မနေလဲတုံးဆောင်ဖို့လိုလာပြီတစ္ဆာလဲဖောက်ဖျက်ဖို့လဲမလုံခြုံမဝင်ရဘူးဆိုရင်တပ်ဖွဲ့တပ်စိတ်တခွဲခေါင်းဆောင်တွေကိုပန်ချပြီးတော့ဒီအင်အားဖြင့်ကြက်တကောဒီအင်အားဖြင့်ဝက်တကောဒီအပြည့်အမဲတကောင်ကိုပိတက်ပိတက်ပိတက်ကအင်းအားဘလောက်ကဟာရအလို့ငါလက်တလောစီရေးလိုအပ်ချက်ရမိမိတို့တပ်ဖွဲ့ကိုအုံဖြူခွင့်ပေးပါရန်မိမိတို့အမည်မသိသောပိုင်ရှင်အားခွင့်တောင်းပါသည်ဇာတူဖြစ်ဖြစ်ဒီခုရေးပြီးတော့မိမိတို့အိမ်မှာအိမ်ချီမှာကပ်ပြီးတော့တနေရာမှာထားခဲ့ပြီးတော့အဲ့လိုမျိုးစီးနဲ့ကန်းနဲ့မိမိတို့ရဲ့ passport ဖြစ်ကိုကြိုးစားတယ်ဆိုတဲ့မြင့်မြတ်သောစီကံရှိမှုလေးတွေကိုပြသကြစေချင်ပါတယ်။ဒါမှလည်းပြည်သူတွေကဒီစာလေးတစ်စောင်ဖတ်ရသည်ဖြစ်စေ။အော်ငါနွားလေးတစ်ကောင်ပျောက်သွားပြီဆိုမြဲဘေတက်ဘေတက်ကရဲဘော်ဗနီယောက်တော်လိုင်းကြီးအတွက်အသက်ဆုံးတိုက်ဖို့ကြိုးပမ်းနေတဲ့မြင့်မြတ်သောစစ်တီတော်တွေရဲ့အာဟာရအတွက်ငါဒါနပြုခွင့်ရလိုက်တာပါလားဆိုတဲ့ကြည်နူးမှုမျိုးရပါလိမ့်မယ်။ဒါမှမဟုတ်လေတော်လိုင်းပြီးပျောက်တဲ့အချိန်မှာကျွန်တော်တို့ပြန်လည်လာရောက်ပြီးတော့ဒီရိတ်ခါဘိုးကိုပြန်လည်ပြေးချပါမယ်။ကျွန်တော်တို့ရဲ့တက်ခွဲမှုတန်ရင်မှုကတော့ဘယ်သူဖြစ်ပါလဲ။ပြန်ဆက်သွယ်ပေးပါခင်ဗျာ။ရဆွဲလက်မှတ်နေရာတက်ရင်စားတစိတုံးလေးနဲ့ဖြစ်ဖြစ်ဒါမျိုးလေးထိစည်းကမ်းရှိဖို့ဒီကျွန်တော်မြေတားရက်ခံချင်ပါတယ်ဒေါ်လိုင်းတက်ဖို့ဝင်နေအားလုံးချက်ချင်းတစ်ပြိုင်တည်းမျိုးပြဝင်ရောက်ထိမ့်ချုပ်ပြီးတော့ခိုးဝက်လူရဲ့သူတွေအနေနဲ့ကာကွယ်နိုင်မှုနဲ့စစ်ခွေးတွေဖက်စစ်လက်ပါစီတွေရဲ့မီးရှို့တာတွေကာကွယ်နိုင်ဖို့ထိကိုတပါတဲ့ကျွန်တော်တို့မျိုးသိန်းတဲ့အစီအစဉ်တွေသွားဖို့လိုပါတယ်ဗန်ဒိုက်တွေကိုဖောက်ယူခြင်းမပြုအောင်လို့ဗန်ဒိုက်တင်းတင်းလွှဲပြောင်းဖို့အစီအစဉ်အုပ်ချုပ်ရေးလွှဲပြောင်းဖို့ကျန်းမာရေးစီမံဆိုင်ရာလူမှုကြီးကြပ်ရေးဆိုင်ရာမွေးပွားစင်းဆိုင်ရာကာကွယ်ဆေးထိုးပြီးပြည့်စင်းနေဆိုင်ရာစသဖြင့်အုပ်ချုပ်ရေးရန်ရန်နဲ့ပတ်သက်တဲ့အချက်လက်တွေကိုအချိန်နဲ့တပြေးညီလွှဲပြောင်းလက်ခံထိန်းသိမ်းပြီးတော့ carry on ဆက်လက်ပြီးအုပ်ချုပ်ရေးရန်ရန်လည်းပတ်နိုင်ဖို့ဒါတွေအားလုံးကိုဆောင်ရွက်စီချင်ပါတယ်အဲ့တော့ပြောစရာအကြံစီအကြံဉာဏ်တွေကအများကြီးရှိပါတယ်ဒီကြတော့ကျွန်တော်တို့အားလုံးလက်ခမောင်းခတ်ပြီးတော့အောင်ပွဲတွေနီးကပ်လာပြီဆိုတော့ကိုတေချာတော့ယုံကြည်ချက်နဲ့တက်နိုင်တဲ့နေရာကတော်လိုင်းကြီးကိုအတူဝိုင်းဝန်းကူပေးကြပါလို့ကျွန်တော်ပန်ချာနှုတ်ဆိုပါတယ်အချိန်လဲကြာပါပြီအားလုံးကျေးဇူးတင်တယ်အဲ့တော့တော်လိုင်းကြီးတိုင်းသားတစ်ဖွဲ့တီးတီးအားလုံးပိဆက်ဆွလွတ်သွားသူများနဲ့ပိဆက်ဆွလွတ်ပြီးတိုက်ပွဲဝင်နေသောသူရဲကောင်းများအားလုံးဘေးကင်းကြပါစေအမှန်နဲ့တရားအတွက်တရားတော်စစ်ကိုဆင်နွှဲနေသောသူတော်ကောင်းစစ်တီအားလုံးအနေကင်းရှင်းစွာနဲ့အွန်လိုင်းထူထင်ကြပါစေကျွန်တော်လည်းတဆွနဲ့နေရာကကြာရတာဝင်ပါဝင်ကြည့်ပြန်နေပါတယ်အားလုံးကျေးဇူးပါဟုတ်ကဲ့ဒါတော့ဘိုးကြီးမျိုးစင်ရဲ့ဗီဒီယိုလေးပဲဖြစ်ပါရနော်အဲ့တော့ရန်ကောင်းတယ်ပြောသွားတဲ့ဟာတွေကပါနော်အခုမျိုးသိတိုက်ပွဲတွေဆင်နွှဲတဲ့အခါမှာတကယ်ပဲသတိထားစရာကောင်းတဲ့အချက်တွေလည်းဖြစ်ပါတယ်နော်အဲ့တော့အခုကမျိုးသိတိုက်ပွဲတွေတဖြည်းဖြည်းများဖို့ပဲရှိတော့တယ်ပါနော်အဲ့တော့မျိုးသေးလေးတွေဆိုမသိတာမျိုးမျိုးကြီးတွေမှာတော့တကယ်ပဲပါနော်ဒါမျိုးတွေထိန်းသိမ်းနိုင်ရင်တော့ရန်ကောင်းပါနော်အဲ့တော့ဒီအုပ်ချုပ်ရေးပိုင်းနေပေါ့နော်ဒီစီမံခန့်ခွဲအပိုင်းနေအထိတိုင်တွင်နိုင်နေဆိုရင်တော့မြို့သူမြို့သားတွေဒီပြည်သူတွေကလည်းဟိုမထိမနာတော့ပေါ့နော်မရက်တက်တော့ပေါ့နော်စီးပွားရေးတွေဆက်လက်သွားလို့ရတယ်ပေါ့နော်ဒါတော့ဘွေးနေမျိုးစင်ရဲ့အချမ်းပြည့်ချက်လေးပဲဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်ဟုတ်ကဲ့အဆအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ